အဲကမ်းမှာလက်ခံတွေ့ဆုံပါတယ်အဲဒီလိုတွေ့ဆုံစဉ်မြန်မာနိုင်ငံရဲ့ကုလသမဂ္ဂတို့ကြားယုံကြည်မှုနဲ့ပြည်ပဆောင်ရွက်မှုမြင့်တင်နိုင်ရေးအခြေအနေများနဲ့ဆက်လက်ပြီးအမြင့်ကြီးဖလဲဆွေးနွေးကြပါတယ်အဆိုပါတွေ့ဆုံဆွေးနွေးပွဲတို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်နဲ့တူညီမျှဖြစ်ကြတဲ့ဦးနာမောင်လင်းဦးကိုကိုလိုင်းနဲ့တာ